Panda. I got broads in Atlanta. Just to me in the phantom. Credit cards and the scammers. Hitting the licks in the band. Legacy. Sing called Moody, Joe Lane, Kama. This thing called Moody, General Queen Yipi. Young Nai Movie, General Yi Gibale. Now check out General Rudy, Omi Mu, Pure Lai Lu Shi. Omi Ned, Duri, Pelo, Omi Lage, the latest one, passing as a Mamma Yao. General Palomamal, a Mariani, General Thinganza, you are him, a Marga darling, General Thinganza, Yanine. But I mean the Renet Twillo, she, Pari Margele, Surau, Miba, Bello, Sinkomuri, Jogele, Sura, Miba. General Dick Jong Jagger, General Boama, he Jogare, Sinkomu, Tongu, General Wina, the woman. Now, General Slammer. Engineer Boarunga, that you know, Lulu, Guy Pibare. He got her General Jambiani, be your Kalmo Tatio, Sennabila, General Mimare. Eric Gaga, Nasane, Gardan, General Levare. And a Bapitre, Elo Biologi, General Tanema, General the Slammerjoy, the Biska, General Mimbuma, Shibare. Chogani be a low corre to a job. Genoani be a Mimbuani, ancient on the Laram, she do. Timbone, General Kai Kulare, Kula be a General Kau, Mount Arekama, Peu Yawless, or Yin and Yong Pinchau Yawbare. Oh, Yin and Yong Pinchama, any chain one, any Tadaga. Say that a poor Pialu meow, General Gan, Nasan and Gan and she, Pialu meow. Oh, General Ogani, Yiria Pyam. ကျမ်းမယ်လို့လွှဲတဲ့အချိန်မှာပင်းချောင်းကရေချနေတယ်ကျွန်တော်တို့အညာချောင်းနေဆိုတာရေချလာပြီဆိုရင်ဖြတ်ဖို့မစင်စားနဲ့အကုန်ပါသွားမယ်အဲ့တော့ဒီရေချသွားတာပြီးမှဟုတ်ဒီကျွန်တော်တို့ကချောင်းကိုကျွန်တော်တို့ကဖြတ်လို့ရမယ်အဲ့တော့ညနေကျွန်တော်တို့ကနေဝင်ကြီးရောဒီချတယ်ကုလို့မရဘူးကုလို့မရတော့ဒီညတော့ကုမရတော့ဘူးဆိုတာတေးချတယ်အဲ့တော့မနေ့ကျမှကုလို့ရမယ်ဆိုတာတေးချတယ်တေးချတော့ ကျွန်တော်တပည့်တွေကိုကျွန်တော်ပြောတယ်ကဲမင်းတို့ဒီချောင်းပေးမှာပဲမင်းတို့နေခဲ့တော့မနေ့ကျတော့ရှိရင်တော့ငါမြမရေတန်းနေပြီးတော့ဘူလ်ဒိုဇာတွေခရိန်တွေတောင်းပြီးတော့မော်တော်ကားကိုကူးမယ်ဒါပေမဲ့ကျွန်တော်ခေါင်းဆောင်တော့ကျွန်တော်ဘာအမှားတစ်ခုလုပ်လဲကျွန်တော်ရေနံချောင်းမှာအိတ်လို့ရတယ်မအိတ်ဘူးကျွန်တော်ချောက်သွားအိတ်ချင်တယ်ဘာဖြစ်လို့လဲချောက်ကဘင်္ဂလိုတွေကပိုကောင်းတယ်နောက်အချောင်းပြ
mai so pi lo chano 6 ma twa ait ba de ma ne mo lin no chano a yin nan chang ga yin nan ga bu mi bi da a ya shi o lan set de di lo be chano ka ku me ka chang mo chano bu lo sa pe ba crane ni season pe ba so lo ha ga ba ri pyo ni da le de khan pya ka de pin chang le ma de saung pi lo myauk daw me de ha khong ko mwe tet paw de lo be won dang so pi lo chano a ni telephone ပြောတဲ့နေရာကနေကားပေါ်ခုန်တက်ပြီးတော့ဒါလေအင်းညောင်းမောင်းလာတဲ့အချိန်မှာအဲ့ဒီအတိုင်းပဲမော်တော်ကားကြီးချောင်းထဲမှာမြုပ်နေပါတယ်နော်အဲ့တော့နည်းနည်းလေးပုံကလည်းကိုတော့ကရိုက်ထားတာတော့ဝါးမှာဆိုလို့မင်းသားတော့မမြင်မှာဆိုလို့မြထိုးထားတယ်တချို့ကပြောတယ်ချောင်းကြီးမြုပ်နေတာတော့ချောင်းထဲမှာကားကြီးမြုပ်နေတာတော့မျက်နှာပြုံးနေသေးတယ်အဲ့ဒီရိုက်တဲ့ကောင်ကအော်စတြေးလျာမြတ် ဒီကောင်ကဓာတ်ပုံရိုက်တော့ပြုံးပြုံးတယ်ဆိုတော့ကိုယ်လည်းမသိမသားနဲ့ပြုံးသွားတယ်မနော်စိတ်တွေကညှင့်နေတာငါအလုပ်ပြုတ်တော့မယ်ဟာဒီကားကြီးရေထဲမှာမြုပ်တယ်ဆိုတော့ဒီကားကဒေါ်လာ3000လောက်တန်တဲ့ကားဗျအဲ့မှာဘာတွေလဲဆိုရင်အဲထဲမှာကျွန်တော်တို့ကွန်ပျူတာဆက်တွေရှိပါတယ်ဒါကျွန်တော်တို့ကားထဲမှာပါတယ်ကွန်ပျူတာဆက်တွေပါဒီကွန်ပျူတာဆက်တွေပြက်ကုန်ပြီကျွန်တော်မဖြစ်မလဲသေးတာပ
ယ်အဲ့တော့ဒိုလိုပြောမယ်ဆိုလို့ရှိရင်ရေကျသွားတယ်အဲ့တော့ခုနပုံပြန်ကြည့်လို့ရှိရင်ဆက်နေပြီမြင့်တဲ့ကခေါင်မိုးကဘာဖြစ်လို့ရေနဲ့အတူတူဖြစ်နေတယ်လဲကျွန်တော်ကဘာလို့မပြုတ်တယ်လဲလို့ပြောရင်ကားကြီးကဘယ်တော့မှနစ်နေတာလဲတဲထဲမှာနစ်နေတာတဲထဲမှာဆယ်ပေလောက်နစ်သွားတာကားအဲ့တော့ဒါကြီးကိုကျွန်တော်တို့ထုတ်ဖို့လောက်ကြရပါတယ်အဲ့ဒီအချိန်မှာဘသူရောက်လာလဲလို့ပြောရင်အဲ့ဒီကျွန်တော်တို့မင်းဘူးကနေပြီးတော့
ကျွန်တော်ရဲ့ manager ရောက်လာပါတယ်ရောက်လာပြီကျွန်တော်ဘာပြောလဲကြောကြောလိုင်းနဲ့မင်းပြန်တယ်ဘာလို့မင်းဘူးမှလဲကျွန်တော် engineer တွေလိုတာဟုတ် तू ကလည်း engineer ဖြစ်လို့ပါလား तू ထွက်လာပြီးတော့ तू ကဒီနေရာမှာ तू ကကြီးကြပ်မယ်ကျွန်တော်ပြန်တယ်မပြန်ဘူးလို့ဘာလို့ကျွန်တော်အဲ့ဒီချိန်မှာကျွန်တော်အဖေတရားဘာရလာလဲဘာရလာလဲလို့ပြောလို့ရှိရင်တင်းမောတစ်စီးမြုပ်တော့မယ်လို့ဆိုရင်တင်မောဘောကနောက်ဆုံးဆင်းရမှာဘာလို့လဲကပ္တိအကုံလုံးအသိတရားတွေရှိရနော်အသိပညာတွေရှိတယ်ဘယ်ရရတယ်လဲစာဖတ်ခြင်းကရတယ်ခုလိုဟောပြောဝဲတခြင်းကရတယ်အဲ့တော့ကျွန်တော်ကောင်းထဲမှာစဉ်းစားရဒီကားကြီးကငါတာဝင်ငါဒီကားကြီးရဲ့ခေါင်းဆောင်ဒီကားကြီးကငါကြောင့်မြုပ်သွားတာဒီကားကြီးကိုငါမထွက်မချင်းငါဒီနေရာကလုံမယ်ဆိုတော့မန်နေဂျာကပြင်သစ်ပြဂျွန်လူဝီကျွန်တော်ဘာပြောလဲဆိုမင်းပြန်မပြန်ဘူးဒီကောင်ကထွက်အောင်လုပ်မယ်မင်းလုံးမဟုတ်ဘူးငါလုပ်မယ်မင်းပြန်မပြန်ဘူးမပြန်မင်းကငါ file လုပ်မယ်လုတ်ချင်လဲလုတ်ငါကလေးဆိုင်ဘူးငါဒီကောင်ကိုထွက်အောင်လုပ်မယ်နောက်ဆုံးပဲသူကျွန်တော်ပြောလို့မရတော့စိတ်တူပြီးပြန်သွားတယ်အဲ့ဒီကောင်ကိုကျွန်တော်ထုတ်တာ3ရက်နဲ့2ညကြာတယ်မြမရင်နာလည်းဝင်ခုကြီးပါတယ်ဒုတိယနေ့မှာရန်ကုန်ကမန်နေဂျာရောက်လာတာရောက်လဲရောက်လာကောင်ကိုလိုက်ပြသွားတယ်ကောင်ကမထွက်သေးဘူးအဲ့မှာကားတကားကိုဖွင့်ထဲလဲကြည့်လဲကြည့်ရဲကောမေ့မလို့ဖြစ်လို့မနေဆွဲတာဒီပုံကငါ boss ပြင်ငါအလုပ်ပြုတ်ပြီတဲ့သူကလည်းသူ့ boss ကြီးမှာကြောက်တယ်အဲကြော်လိုင်းကားကိုထွက်အောင်လုပ်ပါကွာတဲ့သူကသူ့ချိန်မှာပဲကျွန်တော်ပင်ပင်ပန်းပန်းဒီကားကိုထွက်အောင်လုပ်ရပါတယ်တူတူပြောရင်နှစ်ရက်နဲ့သုံးညကြာတဲ့ချိန်မှာကားထွက်သွားတယ်နှစ်ရက်ကျွန်တော်လုံးဝမအိပ်အောင်ဒီကားကိုထွက်အောင်လုပ်ရထွက်တဲ့အနေမှာကားကြီးထွက်လဲထွက်သွားရောမန်နေဂျာကျွန်တော်ကိုပြောပါတယ်ကြော်လိုင်းနဲ့ဒီကားကိုမင်းပြန်ပြင်ပေးဒီကွန်ပျူတာတွေအကုန်လုံးကားကိုပြန်ပြင်ပေးတဲ့အဲ့တော့ကျွန်တော်တို့ Slammer Engineer ဆိုတာကအလုံးလုံးမှပတ်စံရတာဘယ်လိုအလုံးလုံးမှပတ်စံရလဲကျွန်တော် bonus ရတယ်ဥပမာလကတစ်လောက်ကိုကျွန်တော်ကဒေါ်လာ1000လောက်ရရင် bonus ကတစ်လ3000လောက်ရတယ်အလှူတိုင်းဒီ bonus ကိုမှတ်တယ်အဲ့တော့ကျွန်တော်အလုံးမလုပ်ဘူးဆိုရင် bonus မရတော့ဘူးအဲ့တော့သူကကျွန်တော်ကိုဘာပြောလဲဆိုတော့ဒီကောင်းကိုပြင်ပေးပါကောင်းတဲ့ဒီပြင်ပေးပါမိတောင်ဝင်ယူလာယူတယ်အဲ့တော့ငါပြင်ပေးမယ်အဲ့တော့ကျွန်တော်6လကြာပါတယ်ဒီကားကြီးကိုကျွန်တော်ပြင်ရတာ November မှာကျွန်တော်ဖြစ်တယ် November December January February March April ကြာမှာဟုတ်ပြီဒါဆက်ပြီးအကုန်ပြန်ကောင်းပါလေ6လတည်းတည်းအလုံးမဆင်းရဘူးဝင်ငွေတော့မကောင်းဘူးဘာရလဲကျွန်တော်ပညာရတယ်ဒီကွန်ပျူတာနဲ့ပတ်သက်လို့တခါတော့အဲ့သွန်ဖာပေါက်ကျွန်တော်တတ်သွားတယ်အဲ့တော့ကျွန်တော် April မှာကာကြီးကောင်းသွားပါတယ် May June July August လေးရောက်လဲရောက်တော့ကျွန်တော်နိုင်ငံသားကိုပြောင်းပြီးတော့အမှုချမ်းဖို့အတွက်ကျွန်တော်မန်နေဂျာကပြောင်းပေးပါတယ်အခုပါရတယ်အဲ့ဒီ6လမှာကျွန်တော်အေပရာမဆမ်ဝဲရဖြည့်ရမယ်။ဘာဆမ်ဝဲလဲလို့ပြောလို့ရှိရင်ကျွန်တော်တို့ Slammer မှာ3နှစ်ပြည့်ရင်ကျွန်တော်တို့ကနိုင်ငံတကာအင်ဂျင်နီယာဖြစ်အောင်ဆမ်ဝဲဖြည့်ရတယ်။ဆမ်ဝဲဖြည့်ရတော့မယ်။ကျွန်တော်အလုပ်တွေစင်းနေစာမချက်နိုင်ဘူး။နေရောညောင်အလုပ်စင်းရတာပတ်စံတော့ဝင်နေပြန်လူကအရန်ပင်ပန်းတယ်။အဲ့တော့ကွန်ပျူတာကိုပြင်တော့တနေ့လုံးပြင်တယ်ညကျရင်စာချက်တယ်တနေ့လုံးပြင်တယ်ညကျရင်စာချက်တယ်အေပရာဆမ်ဝဲဝင်ဖြည့်တိုင်းနဲ့တစ်ချက်တည်းအောင်လို့။ August ကကျွန်တော်နိုင်ငံသားရောက်သွားတာ။နော်။အဲ့တော့ဘာခွင့်လန်းနေကျွန်တော်ရခဲ့တယ်လေကွန်ပျူတာဆက်တွေကိုကျွန်တော်ပြင်ခွင့်ရတယ်ဒါကြောင့်မလို့နိုင်ငံသားကြီးရောက်သွားတဲ့အချိန်မှာကျွန်တော်ဒီကွန်ပျူတာဆက်တွေနဲ့ပတ်သက်လို့ကျွန်တော်အင်မတန်ကြောင်းကျင်တဲ့လူဖြစ်နေပြီဒါကြောင့်မလို့နိုင်ငံကအင်ဂျင်နီယာဖြစ်နေအောင်မြင်မြင်ရပ်တည်နိုင်ခဲ့တယ်စာချက်ဖို့အင်ဂျင်နီယာစာချက်ဖို့အချိန်ရလို့အင်တန်အင်ဂျင်နီယာဖြစ်လာတယ်ကွန်ပျူတာဆက်တွေကိုပြင်နိုင်တယ်ဒါပေမဲ့ဒီလိုဖြစ်ဖို့ကတော့ကျွန်တော်တို့အခက်အခဲကိုကြုံလာတဲ့အခါမှာရပ်နေလို့တော့မရဘူး။တို့ရပ်နေလို့မရဘူး။ခက်ခဲကိုကြုံလာလို့ရှိရင်ချက်ချင်းပဲဘာလုပ်မလဲ။ဘာလုပ်မလဲဆိုတော့သိဖို့အရေးကြီးတယ်။ချက်ချင်းလည်းလုပ်ဖို့အရေးကြီးတယ်။အဲ့ဒီလိုလုပ်ဖို့ကတော့ကျွန်တော်တို့မှာအတွေးတွေမှန်ဖို့အရေးကြီးတယ်။အဲ့လိုအတွေးတွေမှန်ဖို့အသိတွေရှိရမယ်။အဲ့လိုအသိတွေရှိဖို့ကတော့ကျွန်တော်စာတွေဖတ်ရမယ်။အခုလိုဟောပြောပွဲတွေနားထောင်ရမယ်။အဲ့လိုဟောပြောပွဲကနေပြီးတော့ကျွန်တော်တို့ကအမှားတွေကိုပြောပြတဲ့အခါမှာသင်ခန်းစာတွေယူဖို့လိုပါတယ်။ကျွန်တော်နိုင်ငံမှာအောင်မြင်အောင်မြင်အောင်မြင်တဲ့အကြောင်းတွေပြောလို့လူတွေအတူတူခက်တယ်အမားတွေကိုကျွန်တော်တို့ပြောပြဖို့အရေးကြီးတယ်ဒီကိုင်းမြုပ်သွားတာအားလုံးကကျွန်တော်တာဝန်ပဲကျွန်တော်သာအဲ့ဒီမှာတစ်ခုကျွန်တော်ပြောဖို့မိသွားတယ်ကျွန်တော်တပည့်တွေကိုကျွန်တော်ဘာပြောခဲ့လဲလို့ပြောရင်မင်းတို့တွေမနဲ့ပါမနဲ့ကြလို့အဲ့ဒီချောင်းကိုကိုနိုင်တဲ့အခြေအနေရှိတယ်လုံးဝအန်တရကင်းတယ်ဆိုကိုလို့ပြောလိုက်မိတယ်နော်အဲ့ဒါကျွန်တော်အမှားပဲနောက်ထပ်ကျွန်တော်ခြောက်သွားရတာအမှားပဲတကယ်ကဘယ်နာမှာပဲနေရမလဲကားနာမှာပဲကျွန်တော်နေရမယ်အဲ့တော့မနေ့မိုးလင်းလဲမိုးလင်းရောရေတွေကကျသွားတယ်
家到哎里边墙外，别在个你啊拉表嘞，啊，过路卡公路了，过路嘞，过路压皮，你看路你讲你啊秒皮了，干呢你讲你啊生不生牙嘞？哎咯，好比过门所谓的过路，哎里那三个人家有 driver 猫嘞，谁啊哎里 driver 啊过考拉我表，就那 operator 不，都啊不路多来路表嘞，看着谁啊你表，到底都，妈嘞，妈嘞，一拉。是哪几的？我来这个罗东西东西，几多可能是几多十岁吧？我刚刚那三个人来的，其中那三比马来都过来。哎，我马来那个来人来人的，刚一啊，马来说，就那个桥那新的，就新的包起，边的包个西亚的，啊，包呢，都来都来是偏多的，偏来偏个，刚有的还是西亚人贵的，桥那嘛贵的贵，西亚人靠啊，刚走路没压着，这走路没压着，靠多了。多少？哎嘛，多来啊！十一的，多嘞，点多嘞，十一的，多嘞，加了 battery down， 讲哦，讲来讲也加个毛个，还有八撇子嘞，八撇子就那增加会一样的嘞，就那如果低价的你要加这里，就那如果不一样的，高配版的双油低样的，高楼多生产路没有，高价食品高楼标的起码高食品的标的 level 呢，都拿来的 level 呢，都他妈都来没。但是我随便一个人的巴黎随便一个人的巴黎你在看你的巴黎我哭了哭了压着你看你哭了呗。那就让我表演了妈妈好。没有随便一个人哭了表演了妈妈。也记得巴黎说第二里面。也记得就让我干嘛你压了没你没得就让我超多一点。我也把我大压米压了我谁呢一起让我大压米压。那边单位有啊没就让我把我老婆表演了就让我单位有了呗。哎，你讲了我也老表多了，讲了我老没表。哎，变的，地基上的老没保，这墙基上的表多了。哎，没讲了，哎，你阿妈的，讲了脚皮了。都表了，但讲了变多个。阳光门的家拉那车嘛，讲了干那嘛没修，没有了。还有面那车嘛，哈，你刚刚不都老了，脚脚烂了，别忙了，脚脚烂了，没修都都多，讲了表用没，表也老个。哎，没讲了，爷爷爹爹没，讲了，你不要门的家表了，没变也没用啊，表没表过。啊，给我们啥用？我变我，你刚出来我安尼没说咯，老师没都来学皮变，哇嘞！要么就那路啊，单位远嘞，在西部路旁嘞。